ဒီတစ်ခါပြပြသွားခြင်းတဲ့အကြောင်းအရာက Windows 10နေမှာအဖြစ်များတဲ့ပြဿနာတစ်ခုပေါ့နော်အဲ့ဒီပြဿနာကဘာလို့ဖြစ်တာလဲဆိုရင် Windows License အတုတွေတုံးနေလို့ဖြစ်ပါတယ် Windows License အတုတုံးပြီးမှဒီ update တွေအလိုလျောက်မြင့်ပြီးသွားတဲ့အခါမျိုးမှာကြုံတွေ့ရတဲ့ပြဿနာဖြစ်ပါတယ်အဲ့ဒါဘာပြဿနာလဲဆိုရင်မိတ်ဆွေက Windows License အတုလည်းတုံးတယ် Windows ကလည်း update တွေတူပါတူမြင့်ထားပြီးသားပေါ့နော်အဲ့လို update မြင့်သွားတဲ့အချိန်မြင့်ပြီးသွားတဲ့အချိန်တွေမျိုးမှာအလိုလျောက်မြင့်ပြီးသွားတဲ့အချိန်တွေမှာ error ကြုံတွေ့ရတတ်တယ်ဘာ error လဲဆိုရင်အဖြစ်များတယ် Facebook group တွေမှာခဏခဏမေးတယ်ခဏခဏမေးတယ်ခဏခဏမြင်နေရတယ်ပြဿနာအဲ့ဒါဘာလဲဆိုရင်ကွန်ပျူတာပွင့်ပြီးရတယ်ဒီရဲ့ကျွန်တော်တို့ step menu ရဲ့ညာဘက်မှာကြီးရဲ့ညာဘက်မှာရှိတယ်ဒီရဲ့ search box မှာစာရိုက်လို့မရတဲ့ပြဿနာပေါ့နော်စာရိုက်လို့မရတဲ့ပြဿနာအခုကျွန်တော် keyboard ကနေဒီမှာစာတွေရိုက်ကြည့်နေတယ်တလုံးမှမပေါ်ဘူးပေါ့နော်နောက်လည်း keyboard ကဒီ keyboard ပဲဘယ် keyboard နဲ့ရရအဲ့ရ search box မှာစာတွေမပေါ်ဘူးပေါ့နော်ပြောချင်တာအလုံးမလုံးသူကအဲ့ဒါတင်ပဲလားဆိုတော့မဟုတ်ဘူးသူကနောက်ထပ်ဘယ်လိုပါဖြစ်တည်လဲဆိုရင်ဒီ wifi ချိတ်တဲ့အခါမှာလေ wifi ချိတ်တဲ့အခါမှာလေ wifi password ရိုက်တဲ့နေရာမှာ keyboard ကနေစာရိုက်ရင်စာတလုံးမှမပေါ်ဘူးရိုက်လို့လုံးဝမရဘူးပေါ့နော်ဟုတ်ပြီအဲ့ဒါတင်ပေးလားဆိုတော့မဟုတ်သေးဘူးနောက်ထပ်ကျွန်တော်ဒီကွန်ပျူတာတစ်ခုလုံးရဲ့ဒီရဲ့ search box ပေါ့နော်ဒီ search box မှာလေကျွန်တော် keyboard ကနေစာရိုက်ရင်စာမပေါ်ဘူးဖြစ်တယ်ပေါ့နော်စာမပေါ်ဘူးဖြစ်တယ်အခုဒီမှာတော့လောလောဆယ်ပေါ်နေတယ်ဒီတော့ဒီဥစ္စာ error ရှင်းပြီးသားဖြစ်နေလို့ပေါ့နော်ပြောချင်တာဒီရဲ့ဟိုဒီ this pc ရဲ့ဒီ search box မှာလေစာရိုက်ရင်စာလုံးဝမပေါ်ဘူးစာရိုက်လို့မရဘူးပြီးကြရင်ဘယ် folder မဆိုဒီ search box မှာစာရိုက်လို့လုံးဝမရဘူးပြီးကြရင်ဒီရဲ့step menu ရဲ့ညာဘက်ခြမ်းက search box မှာလည်းစာရိုက်လို့မရဘူး wifi နေချိတ်တဲ့အခါမှာလည်း password လုံးဝရိုက်လို့မရဘူးဟုတ်ပြီအဲ့လိုပြဿနာဖြစ်ရတဲ့အကြောင်းရင်းကကျွန်တော်အစောနောက်ကစောစောမှာပြောခဲ့ပြီးမိတ်ဆွေတို့က window license အတုတုံးနေတာနဲ့အတုတုံးနေတဲ့ဒေါ်ကြောင့်ဖြစ်ပါတယ် window license အတုတုံးနေအတွက်ဒီ error ကိုကြုံတွေ့ရဖြစ်ပါတယ်အဲ့တော့ window update တွေတူပါဆိုအလိုလျောက်လုပ်ပြီးသွားတဲ့အခါမျိုးမှာဒီလိုပြဿနာကိုကြုံတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီဒီဥစ္စာဖြစ်တဲ့နီလန်ကိုဖြည့်ရှင်းဖို့အတွက်ကျွန်တော်နီလန်နှစ်မျိုးပြောပြမှာဖြစ်ပါတယ်ပထမနီလန်ကကျတော့ယာယီနီလန်ဖြစ်ပါတယ်ဘာလို့ယာယီနီလန်လို့ပြောလဲဆိုရင်အဲ့နီလန်အတိုင်းလုပ်လိုက်တယ်ဆိုရင်မိတ်ဆွေတို့ search box တွေအဲ့မှာပြန်ပြီးမှအဆင်ပြေသွားလိမ့်မယ်စာရိုက်လို့ရသွားလိမ့်မယ်ဒါပေမဲ့ကွန်ပျူတာကိုပါဝါပိတ်ပြီးမှပြန်ဖွင့်တဲ့အခါမှာတော့အရင်လိုပဲ start နှိပ်လို့မရတော့ဘူးပေါ့နော်အဲ့လိုမျိုးဖြစ်နေမှာအဲ့တော့ပြောချင်တာကပထမနီလန်ကခဏခဏလောက်ရလိမ့်မယ်စာရိုက်လို့မရတိုင်းအဲ့နီလန်တိုင်းပြန်ပြန်ဖွင့်နေရတယ်ဒုတိယနီလန်ကကျတော့လုံးဝတစ်ခါလုပ်ပြီးရတယ်နောက်ထပ်လုပ်เสียမလို့ဘူးအရင်တိုင်းပဲတုံးလို့ရနေမှာဖြစ်ပါတယ်အဲ့တော့ပထမနီလန်ကိုပြောပြမယ်အာပထမနီလန်ကကျတော့ကျွန်တော်တို့ဒီရဲ့touch bar မှာပေါ့နော် touch bar မှာဘာပေါ်နေဖို့လိုရလဲဆိုတော့ဒီလိုမျိုး touch keyboard လေးပေါ်နေဖို့လိုရတယ်ပထမနီလန်เนาะ touch keyboard လေးပေါ်နေဖို့လိုရတယ်အဲ့တော့တကယ်လို့ touch keyboard မပေါ်ဘူးဆိုရင်ဒီရဲ့ touch bar လွတ်တဲ့နေရာမှာ right click ထောက်လိုက်ထောက်ပြီးတော့ရင် show touch keyboard button လေးကိုအမှန်ချလိုက်ဒါဆိုရင်ကျွန်တော် touch bar မှာအဲ touch keyboard button လေးပေါ်နေလိမ့်မယ်အဲ့လိုပေါ်ပြီဆိုရင်ကျွန်တော်ခုနကစာရိုက်လို့မရတဲ့ search box မှာစာရိုက်လို့မရတဲ့ပြဿနာကိုဖြေရှင်းဖို့အတွက်အဲ့ရ keyboard လေးတို့တစ်ချက်နှိပ်လိုက် keyboard လေးတို့တစ်ချက်နှိပ်လိုက်ပါနော်အဲ့လိုတစ်ချက်နှိပ်လိုက်ဒီလိုမျိုးပေါ်လာလိမ့်မယ်အဲ့လိုမျိုးပေါ်လာတာနဲ့တူကဘာဖြစ်သွားလဲဆိုတော့ဒီရဲ့ search box မှာအရင်လိုပဲစာပြန်ရိုက်လို့ရသွားလိမ့်မယ်အဲ့ဒီအတိုင်းပဲ wifi password ထည့်တဲ့အခါမှာလည်းရိုက်လို့ရမယ် this pc ရဲ့ search box မှာလည်းပြန်ပြီးရိုက်လို့ရသွားလိမ့်မယ်ပေါ့နော်အဲ့လိုနေရာမျိုးဖြည့်ရှင်းလို့ရပါတယ်ဒါပထမနီလန်းပါအာဒီနီလန်းကတော့ကွန်ပျူတာပိတ်သွားပြီးပြန်ဖွင့်တဲ့အခါမှာဒီရဲ့ဖြည့်ရှင်းတာကလုံးဝရက်သွားမှာဖြစ်ပါတယ်ခဏခဏလုပ်ပြရမှာဖြစ်ပါတယ်အဲ့ဒီတော့သူကဘာလို့ဖြစ်တာလဲဆိုတော့သူကဘာလို့ဖြစ်တာလဲဆိုတော့ကျွန်တော်ပုံမှန်အားဖြင့်ကျွန်တော်တို့ကဒီရဲ့ကွန်ပျူတာတွေစဖွင့်တာနဲ့ဒီ search box တွေမှာစာတွေရိုက်လို့ရအောင်လုပ်ပေးတဲ့ service တစ်ခုရှိရယ်အဲ service ကဘာလဲဆိုရင် CTF mon လို့ခေါ်တယ် CTF mon ပေါ့နော်အာဒီကောင်လေး CTF လောက်တာပေါ့ဒီအခုကျွန်တော်ဆက်လက်မှတ်ပြမယ်နော်ဒီကောင်လေး CTF လောက်တာအဲ CTF လောက်တာလေးကပုံမှန်တိုင်းဆိုရင် computer set ပွင့်တာနဲ့အလိုအလျောက် service ကအလုပ်လုပ်ရမှာပေါ့နော်ဒါပေမဲ့အဲ့လိုမျိုး window license အတူတွေတုံးပြီးမှဒီ
Windows update တွေလုပ်ပြီးသွားတဲ့အခါမျိုးမှာဘာဖြစ်သွားတယ်လဲဆိုတော့အဲ့ရဲ့ CDF လောက်တာလေးက auto start အလုံးမလုပ်တော့ auto start အလုံးမလုပ်တော့တဲ့အတွက်ဘာဖြစ်သွားလဲဆိုရင်ဒီလိုမျိုး search box တွေမှာစာရေးလုံးမရတဲ့ပြဿနာတွေဖြစ်လာတာဖြစ်ပါတယ်အဲ့တော့အဲ့နီလန်းကိုကျွန်တော်တို့ဖြည့်ရှင်းဖို့အတွက်ပထမနီလန်းကဒီရဲ့ touch keyboard button လေးနဲ့ဖြည့်ရှင်းလို့ရတယ်အဲ့တော့ဒုတိယနီလန်းကတော့အရန်ကောင်းပါတယ်အဲ့နီလန်းလေးကိုတည်ရှင်းနေဆိုရင်တော့ကျွန်တော်ရဲ့ video လေးကို like subscribe share ပြီးလုပ်သွားဖို့တောင်းဆိုလိုပါတယ်နောက်ဗီဒီယိုမှာပြောပြမှာဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုကရှေ့သွားရဖြစ်တဲ့အတွက်ဒီလောက်နဲ့ပဲရပ်တော့မှာဖြစ်ပါတယ်အဲ့တော့ဗီဒီယိုစုံနေကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်